တချို့ကောင်းလေးတွေကောင်းမလေးတွေပေါ့နော်ဒီကကောင်းမလေးအများစုပေါ့သူကရေးစားထားလို့ရှိရင်ဒီ official သူကအိမ်ဟိုပြောပြီးတော့တွဲတာကောင်းနေဆိုပြီးယူစားကြတယ်။တချို့ကြောက်လဲဒီအိမ်မပြောเว့နဲ့လိမ့်လေးတွေပေါ့နော်ကို့ဘကိုယ်ပဲဒီ silent နေပဲဖြစ်ကို့ဘကိုယ်တွဲနေတာပို့ပြီးတော့အစီအမေတွေယူစားကြတယ်။အဲ့ဒီပုံမှာတော့နှစ်ယောက်ဘယ်လိုထင်ကြလဲအဲ့လားလေပြောပြပါဦး။အိမ်ဟိုပြောတယ်မပြောတယ်ဆိုတာထပ်ပေါ့နော်ကို့အိမ်ရဲ့အခြေအနေကပို့ပြီးအရေးကြီးမယ်လို့ထင်တယ်။ဘာလို့လဲဆိုတော့ကို့ရဲ့မိဘကဟိုဟို social ကြားရဲ့မိဘလား။ အတိုင်းအေးစေးတီတီညင်နေတတ်တယ်မိပါလားဆိုရလဲအဲနည်းနည်းတော့ဆန်စစ်ဖို့လိုတယ်ဗောနောကိုမိပါအကြောင်းကိုပဲတည်ရလေအဲ့တော့ကိုမိပါကိုတငေချင်းလိုပေါအောင်တင်ဆက်ဆက်နေဆိုလို့ရှိရင်တော့တွားတော့ အမေရန်ပွင့်လင်းစွာနဲ့ဆွေးနွေးခိုင်းနေအဲ့တော့ပြောအဲ့ဒီအပေါ်မှာပြောရဲဆိုရေးကောင်းတယ်အဲဒါပေမဲ့ဟိုချိုးကြတော့နည်းနည်းမိဘကနည်းနည်းတီတီငင်ငင်ရှိရဲ့ကွာတာသမီးနဲ့တိတ်ပြီးတော့ဟိုမရောရဲ့မိဘမျိုးဆိုလို့ရှိရင်တော့ပြောရတာကို့အနေနဲ့လည်းရှိုးဒိုရှန်နယ်ဖြစ်တလို့ဘလို့စအချီပြီးပြောရမှာလဲဆိုရဲကိစ္စရက်တရနည်းနည်းစဉ်းစားရပြီလေအဲ့တော့အဲ့ဒီလိုမျိုးအချိန်နေကြရင်တော့ယူကန်ညီမပြောတာကောင်းတယ်အင်းအဲ့တော့ထားပါတော့ဒါကတော့ဟိုအလေရနေပြီးတော့ဂရေအမြင်ကြိလိုက်တာဂရေကိုယ်တိုင်ဆိုလို့ရှိရင်ရောဂရေကပြောတယ်ပြောပြီးတွဲမှာပြောပြီးတွဲဘာလို့ဆိုတော့ โกโกโกอะแลเมชู่ตัดဘူးအဲ့လိုမျိုးအိမ်မှာဆိုလို့ရှိရင်လေဟိုနေရဆိုလို့ရှိရင်အမေနဲ့ကတင်းငယ်ချင်းပေါင်းပေါင်းပြီးတော့နေရအခါကျတော့အာဘလို့ကိစ္စပဲဖြစ်လားဖြစ်လားဘလို့ဘေကောင်လေးနဲ့တွေ့ရအစားဘသူနဲ့ပြသွားပြရအစားဘေကောင်လေးနဲ့ဘလို့ပြန်တွေ့သူအမေတော့စိတ်ညစ်မှာနော်သူနောက်တော့ပြန်တွေ့တာအစားစိတ်ညစ်မှာမဟုတ်ပါဘူးနောက်တော့မဟုတ်ပါဘူးဘသူနဲ့ကပြောဖြစ်ရှင်းချက်တာသစ္စာတွေကအစားပေါ်နော်အဲ့အဲ့လိုအဲ့လိုမျိုးပြောရတဲ့အကြောင်အမေကဘာလို့ဆိုတော့ หย่องจิ้มุยายอืมโหตะคุกุโซโลชิแล้วต๊ามเมะเลยโซยนามาอะตูเนะต๊ามเมะเลยโซยนามาดาหย่องจิ้มุป่าวเนาะมีบะซีอ่ะหย่องจิ้มุอะเปี้ยวายอ่ะเอ้อมีบะโหเปลาะดาปูบิ๊อก๊องเนะโลคิดเนะเพราะฉะนั้นโก๊กกุโกเลยเซฟขึ้นเตเลยคันซายอ่ะเลยโกลิงซาไม่รู้เหรออูโกตะคุกุอะเปี้ยนาวมาดาเปลาะโลยายอ่ะเลยเอ้อบลูเว๊ผิ๊ดๆมีบะโหดาพ่นเปลาะดาการอปูบิ๊ออะสินเจีบาโกไม่ลิงๆไตมินโลยายโกไม่ได้ไตมินขึ้นเกยนาวเนาะโหปาเรเกะออแฮนดี้ออบลูเม အဖိရှယ်ဆိုင်လန်ဆိုတာအိမ်ရဲ့အခြေအနေပေါ်ပုံပြမှုတရားပေါ့နော်။ခင်ယုအမေကြတော့နည်းနည်းလေးစိတ်ပူရတဲ့ထဲထဲမှာပါတယ်။ဆိုတော့ဟိုဒီအခြေအနေကိစ္စမှာမဟုတ်ဘူးတခြားသောအကြောင်းအရာတွေလည်းဟိုအိမ်ဟိုပေါ့နော်အ धिक အမေမေတို့လက်ခံနိုင်တဲ့အနေထားမျိုးရှိမရှိဆိုတာကိုစဉ်းစားပြီရောမှာခင်ရပြောလိရှိတယ်။ကိုမသားကိုကြိတ်လုံတတ်တယ်ပေါ့နော်။တဘောတော့ဒါကိုရဲ့အသက်အရွယ်အရာရောနောက်ပြီးတော့ဟိုပြည်နာတစ်ခုကိုတေချာဂိုင်းတွင်နိုင်တဲ့အသိဉာဏ်လည်းရှိပြီးဆိုတဲ့အခါမျိုးကြတော့ဟိုမိဘဟိုအမြဲတမ်းကြီး อ๋อกองลงไล่เบียวไม่ได้อะเตยไอ้สึกก็อ่อสะบ่เนาะเออแล้วตรุอติไปเต็นในอีกคาမျိုးจ่ารอมาเตตีชะๆอติไปพี่รอเอ่อเปียวแห่ขอปะไห่บ่ดิโหลมิวยีซาเกยซาสุนโลชินเลยเอล้วไปอมีนได้อีกတော့ဟိုเปียวปะမณีอูบูดูเนเบวาเนสွာမျိုးပေါ့ဒါแมโกอาอติตะจิတီလူเนต้วยမဲเอ่อโกပေါ်ก้าวเนสွာเตจาပြီးဆိုရင်တော့အင်ခေါ်သွားမဲเนาะเออခနီကအင်ခေါ်သွားပြီးဆိုရင်ဒါကတော့ သေးလိုက်တော့သေးလိုက်တော့သေကြပြီเนาะအိမ်မခေါ်ရင်တော့သဘောပေါက်တော့ဟာမျိုးကဲเนาะအလိုမှတ်ထားကြပါ